အားလုံးပဲမင်္ဂလာပါလို့ဥစွာပရမနှုတ်ခွန်းဆက်တာလိုက်ပါရခင်ဗျာကျွန်တော်ရဲ့မင်းသင်္ကာ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့မင်းသင်္ကာ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးဆန်စာနီကိုရဲ့တပတ်စာတဲတော်ဘီနေဟောစံကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစံကြီးကိုနားမစင်မီမှာကျွန်တော်ရဲ့မင်းသင်္ကာ channel ကို subscribe မနေရသေးဘူးဆိုရင် subscribe နှိပ်ပြီးအားပေးသွားကြပါနောက်ထပ်များဟောစံများဆက်လက်နားဆင်နိုင်ရတဲ့အတွက်လည်းလိုက်ရန် share လေးလုပ်ပေးသွားဖို့မိမိကြပါနဲ့ဗျာဒီနေ့က notification ပေါင်းခေါင်းလောင်းလေးကိုလည်းချက်တော့တီးပေးကြပါခင်ဗျာအားလုံးတော့ချစ်မိတ်ဆွေချစ်ပရံပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိန်က channel ကနေဆုတောင်းမြတ်တာပို့သားလိုက်ပါတယ်ခင်ဗျာကဲဒီဆက်လက်ပြီးတော့ဆရာကြီးဆန်စာနီကိုရဲ့ဟောစာကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါခင်ဗျာတနင်္ဂနွေနေ့မွေးသူအားလုံးမင်္ဂလာပါအခုရက်2023ခုနှစ်ဇွန်လ15ရက်ကနေ21ရက်နေ့အတော်တွင်ပါဘဝအပြောင်းလဲတဲ့ဒုတက်မှုတွေရှိနေတယ်ခရီးကိစ္စအဆင်ပြေမယ်လူမျိုးခွဲအကျိုးပေးမယ်ရဝင်းနဲ့ဆက်ဆက်ပြီးလုပ်တဲ့လုပ်တွေအဆင်ပြေမယ်ရပိုင်ခွင့်နဲ့လက်ဝဲပြန်ရမယ်ဥတီချက်သင့်တဲ့လုပ်ကံခြင်းတို့ရဲ့ကောင်းသောအကျိုးဆက်ကိုရရှိမယ်ချက်ချင်းဆုံးဖြတ်ပြီးရှေ့တိုးလုပ်ကံခြင်းတို့ရဲ့ကောင်းတဲ့နှစ်သာရကိုရရှိပိုင်ဆိုင်ခွင့်ကြုံတဲ့ကာလဖြစ်ပါတယ်15ရက်နေ့မှာကောင်းခြင်းသမိတ်နဲ့တိုးတက်ခြင်းနဲ့ဆက်တိုက်ရှိပြီးအရာရာဆင်ပြေမယ်။16ရက်နေ့ကတော့ငွေကြေးကံကောင်းခြင်းလက်ပွင့်ခြင်းအလိုပြည့်စုံခြင်းတွေကိုကြုံမယ်။18ရက်နေ့မှာရှင်ပြိုင်မှုမှသမျှအောင်မြင်ပြီးဘဝအဆင့်တိုးတက်သွားတဲ့အနေအထားနဲ့တက်လမ်းပွင့်တဲ့ကံကိုပေါ်ပေါက်မယ်။18ရက်နေ့မှာရန်တိုက်ခံလေးတွေနဲ့ထိတ်တဲ့တွေ့တတ်တဲ့မြောက်ရက်ကပြဿနာတွေရှိတတ်တဲ့မနေ့ဆယ်နိုင်ခွဲနဲ့ဆယ်နှစ်နိုင်ကြားမှာအညာဆိုးတွေလွှမ်းမိုးနေတယ်19ရက်နေ့ကလူယုံထားလို့မရဘူးသူတစ်ပါးကြောင့်ကိုယ်ရည်ပဲချက်တည်းနှောင့်နှေးတတ်တယ်အရဝင်းနဲ့ဆက်ဆက်တာတွေကြိုးပေးတယ်အနောက်တောင်ရောက်ကိုဥတီသွားစဉ်တော့အနည်းရှိတတ်တယ်မနေ့9နိုင်နဲ့10နိုင်ခွဲကြမှာအရာရာသတိနဲ့ရှင်ပြီးလောက်ရလိမ့်မယ်20ရက်နေ့မှာပေါ်ပေါက်လာတဲ့ခွင့်ရည်တွေကိုလက်တွေ့သုံးချပြီးတော့ဘဝတန်လန်းပွင့်မယ်အဲ့ဒီ20ရက်နေ့ကကောင်းစီကောင်းချိုပြည့်ရင်အမတန်ကောင်းခြင်းကံနဲ့အနာရောဂါကင်းခြင်းဘဝတိုးတက်ခြင်းကံမြမခြင်းတွေကိုရလိမ့်မယ်21ရက်နေ့မှာတော့ငွေကြေးကံကောင်းမယ်လက်ပွင့်မယ်အလိုပြည့်စုံပြီးတော့အရာရာဆင်ပြေခြင်းရဲ့နှစ်သာရကိုရရှိမယ်တနင်္ဂနွေနေ့သောကြာနေ့စနေနေ့မွေးသူတွေကိုယ်ကိုကောင်းချိုးပေးတယ်တနင်္လာနေ့ကြာသပတေးနေ့မွေးသူများကြောင့်စိတ်နှောင့်ရှည်လေးတွေဖြစ်တတ်တယ်နေ့ခွန်ငါးကနေ့နေ့အချိုးပေးပါတယ်အဖြူရောင်ဆင်းရောင်မိခိုးရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စဆောင်ရွက်ပါအဖြူရောင်ပန်းမွေလေးတွေဖျောက်ကတ်လူပြီးတော့လိုရာဆူတောင်းရဲ့ဆူတောင်းပြည့်မဲ့ကာလပါကျေးဇူးတင်ပါတယ်အခုတစ်ခါနာဇင်ရမှာကတော့တနင်္လာသားသမီးများအတွက်ဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာတနင်္လာနေ့မွေးသူအားလုံးမင်္ဂလာပါ2023ခုနှစ်ဇွန်လ22ရက်နေ့ကနေ30ရက်နေ့တော်တွင်ဟာအရေးပါတဲ့ဆုံးဖြတ်ချက်တွေချမှတ်ရမယ်။ကံခွင့်ရေးသစ်တွေပေါ်မယ်။အလုံနေရနေနေရဆက်ဆက်တဲ့ဝင်းကျင်တွေကောင်းသောအပြောင်းလဲဖြစ်ကုန်ဖြစ်မယ်။ဒီကလာတွေတခါမှမလုပ်ဘူးသေးတဲ့လူတွေလုံးဝလိမ့်မယ်။ဆက်ဆက်တဲ့ဝင်းကျင်မှာလည်းပြောင်းလဲရှိမယ်။ကံကြမ္မာမြင့်မားသောတိုးတက်သောနေထားနဲ့အောင်မြင်သောအခြေအနေတွေကိုအထင်ရှားရရှိလိမ့်မယ်။22ရက်နေ့လုံးသမျှကြံသမျှအောင်မြင်ခြင်းကြိုးပေးခြင်းကြုံမယ်။23ရက်နေ့မှာအခက်အခဲများနဲ့ထိတဲ့ရင်ဆိုင်ပြီးအောင်မြင်ခြင်းကိုရနိုင်တယ်24ရက်နေ့ကငွေကြေးကိစ္စစီးပွားကိစ္စဆောင်ရွက်သမျှအဆင်ပြေလိမ့်မယ်25ရက်နေ့မှာရှင်ပြန်မှုတွေနဲ့ပတ်သက်တဲ့ကဏ္ဍအောင်မြင်မှုနဲ့ဘဝတိုးတက်မှုကိုကြုံမယ်26ရက်နေ့ကတော့လူယုံဒုက္ခပေးတတ်တဲ့သူတစ်ပါးကြောင့်ကိုယ်ရည်ရွယ်ချက်ပြောင်းရွှေ့တတ်တယ်28ရက်နေ့အထူးကောင်းတဲ့ကံမြင့်နဲ့ဒါပေမဲ့မတော်တဆညေကိုသတိထားရမယ်။မနေ့၄နိုင်ခွဲနဲ့၆နိုင်အတွင်းသတိရှိရမယ်။အရှိမြောက်ရက်ကိုဥတည်သွားစေခြင်းရှိတတ်တယ်။28ရက်နေ့မှာပေါ်လာတဲ့အခြေအနေတွေကိုလက်တွေ့သုံးချပြီးတော့ဘဝအောင်မြင်မှုအစဉ်စဉ်ကိုရနိုင်တယ်။29ရက်နေ့ကတော့ကိုယ့်ရဲ့ဘဝကံမြင့်မားခြင်းရှိမယ်။ငွေကြေးလက်လာဘထူးထူးခြားခြားကောင်းခြင်းနဲ့တိုးတက်ခြင်းကြုံမယ်။30ရက်နေ့မှာရန်တိုက်ခံနေတဲ့ထိတ်တိုက်တွေ့ပြီးမှအဆင်ပြေမယ်။တနင်္လာနေ့ကနေ့ဗုဒ္ဓနေ့မွေးသူတွေကောင်းကျိုးပေးတယ်တနင်္ဂနွေနေ့စနေနေ့မွေးသူတွေစိတ်နှောက်ရှက်ပေးတတ်တယ်ဟ
Awayang piayang migo yang no wisin don sui bido. Aloshiya kisari sangyuan naine. Kangyin kanjama miya yashi ziya nunga. Junla naset doyen naset ngayen nere ba. Nidaya yeko yue bido kaosi kangshu piulai ba. Tujado kampuin jene. Lobiezonje na yoga kenje aumien jene. Tin shazwa yashi laba nime. Jesu tema. အခုတကားဆက်လက်ပြီးနားဆင်ရမှာကတော့အင်္ဂါတော်မိများအတွက်ဟောတဲ့ညီပဲဖြစ်ပါတယ်ခင်ဗျာအင်္ဂါနေ့မွေးသူအားလုံးမင်္ဂလာပါညတောင်း 23ခုနဲ့ဇွန်လ 22ရက်နေ့လက်လို့ဆုံးရှုံးနေရမှာလက်ဝယ်ပြန်လဲရရှိခြင်းကိုကြုံမယ်ခရီးကံကောင်းမယ်လူမျိုးဝဲအကျိုးပေးမယ်23ရက်နေ့ကကိုပြောသမျှလူသမျှအောင်မြင်ခြင်းတိုးတက်ခြင်းကိုကြုံမယ်24ရက်နေ့ကရန်တိုက်ခံနေတဲ့ထိတဲ့တွေ့မယ်စိတ်ပင်ပန်လူပင်ပန်ဖြစ်မယ်25ရက်နေ့မှာဥတီကျက်တဲ့လောကန်ခြင်းတွေရဲ့အကျိုးပေးမှုအရာရာဆင်ပြေခြင်းနဲ့ကံကောင်းခြင်းကိုကြုံမယ်25ရက်နေ့မှာကိုယ်ပိုင်ဆု
ရှင်မန်းကျအောင်မြင်ခြင်းကိုကြုံမယ်29ရက်နေ့မှာလက်ပွင့်ခြင်းကံပွင့်ခြင်းရှင်မန်းကျအောင်မြင်ခြင်းကိုကြုံမယ်29ရက်နေ့မှာလက်ပွင့်ခြင်းကံပွင့်ခြင်းရှင်မန်းကျအောင်မြင်ခြင်းကိုကြုံမယ်နှစ်ဆက်ခုနှစ်နေ့ရတော့အလုံးရေးရစီးပွားရေးရနဲ့ဘဝရေးရတွေမှာတော့ကောင်းသောတိုးတက်မှုရှိမယ်ဒါပေမဲ့အဲ့ဒီနေ့မှာအသွာလာနေထိုင်ယူဆိုင်ရမယ်အရှင်းမြောက်ရက်ကိုဒီသွားစရာနေရှိတဲ့တဲ့မ
ဘဝတွတ်တယ်30ရက်နေ့မှာဥတီကျဲပြောင်းပြီးလောက်တာတွေကနေကောင်းသောအကျိုးနဲ့တွတ်တဲ့မှုတွေရှိမယ်အရဝင်းနဲ့ဆက်ဆက်ပြီးလောက်တဲ့လုပ်တွေရဲ့ကောင်းသောအကျိုးဆက်တွေကိုလည်းဖန်တီးရရှိနိုင်တဲ့ကံကြမ္မာခွင့်ရကောင်းကိုကြုံတွေ့ရမှာဖြစ်ပါတယ်တနင်္လာနေ့ဟင်္ဂါနေ့ပုံထုနဲ့မွေးသူတွေကောင်းကျိုးပေးတယ်တနင်္ဂနွေနေ့သောကြနေ့မွေးသူများကြောင့်စိတ်အောင်စိတ်တွေရှိနေတယ်ရှစ်လေးကိုကနန်းနေ့ကျိုးပေးတယ်အနဲ့ရောင်ပြာရင်ရောင်မိခိုးရောင်တို့ကိုသုံးပြီးအလိုရှိရာကိစ္စများဆောင်ရွက်ပါဂျွန်လ25ရက်နေ့မှာကောင်းစေကောင်းလျှော်ပြုရင်ထူးခြားစွာကံကောင်းခြင်းကိုရပါလိမ့်မယ်ဆောင်ရွက်လိုက်ပါကျေးဇူးတင်ပါတယ်အခုတခါဆက်လက်နားဆင်ရမှာကတော့ဗုဒ္ဓသာသမီများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခမညာဗုဒ္ဓနဲ့မွေးသူအားလုံးမင်္ဂလာပါ2023ခုနှစ်ဇွန်လ22ရက်နေ့ကနေ30ရက်နေ့တော်တွင်မှာအပြိုင်ဆိုင်အားလုံးကိုကြော်လွားပြီးဘဝတွတ်တဲ့မှုရရှိမယ်မူလနေထားနေပုံမြင့်တဲ့ဘဝခြေနေတခုကုပြောင်းတွတ်တဲ့မယ်ချက်ချင်းဆုံးဖြတ်ပြီးရှေတိုးလောကန်ခြင်းတို့ရဲ့ကောင်းသောအကျိုးကျေးဇူးကိုရရှိခံစားနိုင်မယ်။ငွေချင်းအဖတ်မတည်ဘူး။ဒါပေမဲ့အကုန်ကျမှန်သမျှသည်ကောင်းသောအကျိုးကျေးဇူးအတွက်ကုန်ကျခြင်းမျိုးဖြစ်နိုင်မယ်။ချက်ချင်းဆုံးဖြတ်ပြီးရှေတိုးလောကန်ခြင်းတို့ရဲ့ကောင်းသောအကျိုးကျေးဇူးကိုရနိုင်တယ်။လူမျိုးဝဲအကျိုးပေးမယ်။အပြိုင်ဆိုင်ချမှတိုးတက်မယ်။မိဘချီးကဲချမ်းမရချူကြမယ်အနေရောမရှိဘူး။ဥတီကျပြောင်းပြီးလောကန်ခြင်းနဲ့အကျိုးပေးခြင်းကို22ရက်နေမှကြုံမယ်။23ရက်နေ့ကရန်တိုက်ခံနေတဲ့ထိတ်တိုက်တွေ့ပြီးမှအလိုရှိရာပြည့်စုံမယ်24ရက်နေ့မှာဝေးကြီးလုံငန်းရည်ရဘဝရည်ရကံလုံးစုံကောင်းတယ်25ရက်နေ့မှာလူမျိုးခွဲချိုးပေးမယ်ရဝေးနဲ့ဆက်ဆက်ပြီးလုပ်တဲ့လုပ်တွေချိုးပေးခြင်းရှိမယ်26ရက်နေ့မှာငွေကြီးလက်ပွင့်ခြင်းလိုရာပြည့်စုံခြင်းနဲ့ရှိမယ်29ရက်နေ့မှာမတော်တဆနေကူးဆက်ရမယ်အရှိမြောက်ရကုတ်တီတော်စင်ကြီးဖြစ်တဲ့တမနဲ့၄နိုင်ခွဲနဲ့၆နိုင်တွင်အသွားလန်နေတဲ့ယူဆက်ရမယ်28ရက်နေ့မှာတော့လူရပြည့်စုံခြင်းဘဝတူးတက်ခြင်းကံမြမခြင်းတွေကိုကြုံမယ်29ရက်နေ့မှာစိတ်ပင်ပန်းလူပင်ပန်းဖြစ်ပြီးမှအရာရာအဆင်ပြေမယ်အပြိုင်တိုက်ခတ်များမယ်30ရက်နေ့မှာအလုံးစုံကောင်းခြင်းနဲ့လူရပြည့်စုံခြင်းတွေနှစ်သာရကြုံမယ်ဘဝရည်ရွယ်ချက်နဲ့လူလားခြင်းအလုံးစုံပြည့်စုံမယ်တနင်္လာနေ့သောကြနေ့စနေနေ့မွေးသူတွေကောင်းကျိုးပေးတယ်တနင်္ဂနွေနေ့ဗုဒ္ဓနေ့မွေးသူများကြောင့်စိတ်အနှောင့်အယှက်ကတိကောင်းတွေဖြစ်တတ်တယ်
လေးခုံကိုကနံကျိုးပြီးတဲ့အညိုရောင်အပြာရောင်မိခိုးရောင်တို့ကိုဝှက်ပြီးတော့လိုရာကိစ္စများဆောင်ရွက်အောင်မြင်မှုကိုရရှိနိုင်ပါတယ်။ကောင်းခြင်းကံကြမ္မာများရစီရန်တို့ကဂျွန်လ23ရက်နေ့25ရက်နေ့နှစ်သက်ရာရက်ကိုရွေးပြီးကောင်းစေကောင်းလျှော်ပြုလိုက်ပါထူးခြားစွာကောင်းခြင်းများကြားရောက်လာပါလိမ့်မယ်ကျေးဇူးတင်ပါတယ်အခုတခါဆက်လက်နားဆင်ရမှာကတော့ခြားသာပရိသတ်မိများအတွက်ဟောဆန်ကြီးပဲဖြစ်ပါတယ်ခင်ဗျာခြားသာပရိနေပွေသူအားလုံးမင်္ဂလာပါ2023ခုနှစ်ဇွန်လ22ရက်နေ့ကနေ30ရက်နေ့ကုကာလဟာဘဝရည်မှန်းချက်နဲ့လိုလားချက်တွေအောင်မြင်မယ်မိကောင်းဆွေကောင်းထောက်ကူရမယ်စုပေါင်းလုပ်ငန်းကျိုးပေးမယ်မင်္ဂလာကိစ္စများပါဝင်ပတ်သက်ရတဲ့အရာရာအောင်မြင်မှုနဲ့တိုးတက်မှုတွေရှိပြီးအပြန်ဆိုင်နေကြတဲ့မိမိလိုလားချက်နဲ့စိတ်ဆန္ဒရှိသလောက်ဆောင်ရွက်ခြင်းအောင်မြင်ခြင်းနဲ့ကံမြန်မာခြင်းကိုမလွဲသေးချာပေါက်ကြုံမဲ့အနေထားရှိတယ်။အတွေးခေါ်သစ်တွေကိုလက်တွေ့ကောင်းထည့်ဖော်၍တိုးတက်ခြင်းကိုကြုံမယ်။22ရက်နေ့ကမိကောင်းဆွေကောင်းထောက်ကူရခြင်းဘဝတိုးတက်ခြင်းကြုံမယ်။23ရက်နေ့မှာခီးကံကောင်းမယ်။ရှင်မချက်အောင်မြင်မယ်။23ရက်နေ့မှာရန်တိုက်ခဏနဲ့ထိတိုက်တွေ့မယ်။အပြိုင်ဆိုင်နေနဲ့ကြုံပြီးမှအဆင်ပြေမယ်24ရက်နေ့မှာရည်မှန်းချက်သစ်တွေကိုလက်တွေ့ကောင်းထည့်ဖို့ပြီးဘဝတိုးတက်မှုကိုကြုံနိုင်ပါလေ25ရက်နေ့မှာရှင်ပြိုင်မှုမှသမျှအောင်မြင်ခြင်းအလိုရှိသည့်တို့ကိုလက်တွေ့ကောင်းထည့်ဖို့၍အချိုးပေးခြင်းကိုကြုံမယ်26ရက်နေ့မှာပေါ်ပေါက်လာတဲ့အခြေအနေတွေကိုလက်တွေ့သုံးချပြီးတော့ဘဝအောင်မြင်မှုကိုရနိုင်တယ်29ရက်နေ့မှာရံများမယ်တိုက်ခတ်များမယ်ကိုယ်ကိစ္စသာမကတပါသူကိစ္စတွေဆောင်ရရနေမယ်အရှိတောင်ရကုန်တည်သွားစေနေရှိတတ်တယ်28ရက်နေ့မှာအလုံးစုံကံကောင်းတဲ့နေထားရှိတယ်ဒါပေမဲ့ရံပြဿနာတွေနဲ့ထိတိုက်တွေ့29ရက်နေ့မိကောင်းဆွေကောင်းထောက်ကူရခြင်းဘဝတိုးတက်ခြင်းအောင်မြင်ခြင်းကြိုးပမ်းခြင်းတွေရှိ30ရက်နေ့မှာချက်ချင်းဆုံးဖြတ်ပြီးတော့ရှေ့တိုးလောကန်ခြင်းတို့ရဲ့ကောင်းသောအကျိုးဆက်ရဲ့အနှစ်သာရကိုကြုံတွေ့ရမှာဖြစ်ပါတယ်တနင်္လာနေ့သောကြနေ့အင်္ဂါနေ့မွေးသူတွေကောင်းကျိုးပေးပါတယ်ဇာသာပတိနေ့စနေနေ့မွေးသူများကြောင့်စိတ်နှောင့်ရှက်ဖြစ်တတ်ပါတယ်နှစ်လေးကိုကနန်းနေ့အကျိုးပေးတဲ့ကနန်းဖြစ်သုံးဆွဲနိုင်ပါတယ်အပြာရောင်ပန်းရောင်နိုးနေရောင်တွေကိုသုံးပြီးတော့အလိုရှိရာကိစ္စများဆောင်ရွက်ပါဂျူနာ23ရက်25ရက်နေ့ဒီမှာကောင်းစီကောင်းချော်ပြုတ်ပြီးတော့မင်္ဂလာယူပြီးအလုံးစုံသောကောင်းခြင်းတို့ကိုတပတ်အတွင်းသာမကအနာဂတ်အတွင်းဆောင်ရွက်နိုင်တဲ့ကံကိုဖန်တီးရယူနိုင်ပါကျေးဇူးတင်ပါတယ်အခုတခါဆက်လက်နားဆင်ရမှာကတော့တောက်ကြသားသမီးများအတွက်ဟောဆန်ကြီးပဲဖြစ်ပါတယ်ခင်ဗျာတောက်ကြနေမွေးသူအားလုံးမင်္ဂလာပါ2023ခုနှစ်ဂျူလ22ရက်နေ့ကနေ30ရက်နေ့အတွင်းအရာရာအဆင်ပြေမယ်ဘဝတိုးတက်မယ်မိကောင်းဆွေကောင်းထောက်ကူကြမယ်ရှင်းဆွဲနေထားနေပုံမြင့်နေနေထားကူပြောင်းတိုးတက်သွားနိုင်မယ်ချက်ချင်းဆုံးဖြတ်ပြီးတော့ရှေ့တိုးလောကန်ခြင်းတို့ရဲ့ကောင်းသောကျိုးဆက်ကိုရရှိခြင်းရဲ့အနှစ်သာရချုပ်မယ်သူတမားနဲ့မတူတဲ့ရှုထောင့်နေရာတွေတွေးခေါ်ပြောဆိုလောကန်ခြင်းတို့ရဲ့ကောင်းသောကျိုးဆက်ကိုရရှိမယ်ချက်ချင်းဆုံးဖြတ်ပြီးရှေ့တိုးလောကန်ခြင်းတို့ရဲ့ကောင်းသောနှစ်သာရနဲ့အောင်မြင်မှုတဘာဝတွေလွှမ်းမိုးဖြစ်တည်နေတာကိုတွေ့ရတယ်ပဲချက်ချင်းဆုံးဖြတ်ပြီးရဲ့အနေထားကိုလည်းလောကန်ခြင်းကို22ရက်နေ့မှာလုပ်ပါတာမန်နဲ့မြင့်တဲ့နေထားကြုံမယ်မိကောင်းဆွေကောင်းထောက်ကူရနိုင်မယ်23ရက်နေ့မှာအရဝေးနဲ့ဆက်ဆက်ပြီးလုပ်တဲ့လုပ်ကြိုးပေးလိမ့်မယ်24ရက်နေ့မှာငွေကြေးကလက်လာပါကထူကောင်းနိုင်မယ်25ရက်နေ့မှာလူယုံထားလို့မရဘူးတပါးသူကြောင့်ကိုယ်ရည်ရွယ်ချက်ပြတ်မယ်26ရက်နေ့မှာငွေကြေးလက်ပွင့်ခြင်းကံပွင့်ခြင်းနဲ့အလိုပြည့်စုံခြင်းကိုကြုံမယ်29ရက်နေ့မှာမတော်တဆထိခိုက်မှုကိုရှင်းရမယ်ရန်နဲ့ရှင်ပြီးလုံးဝလိမ့်မယ်အတိုက်ခံကြုံပြီးမှအဆင်ပြေမယ်ရှင်းမြောက်ရကုန်တည်သွားစရာနေရှိတတ်တယ်မနေ့၄နိုင်ခွဲနဲ့6နိုင်အတွက်မှာအသွာလာနေထိုင်ကိုရှင်းရမယ်28ရက်နေ့မှာကောင်းခြင်းကံနဲ့အဆင်ပြေမှုဆင့်ဆင့်ရှိမယ်29ရက်နေ့မှာရန်အတိုက်ခံနေနဲ့ထိတိုက်တွေ့မယ်30ရက်နေ့မှာထူးခြားတဲ့ကံမြမမှုနဲ့တိုးတက်မှုတွေကိုဖန်တီးရရှိကြိုးပမ်းနိုင်တဲ့အနေထားပဲကိုဦးတည်တဲ့ကံကြမ္မာပေါ်ပေါက်ပါလေ။တနင်္လာနေ့ကနေ့ဗုဒ္ဓနဲ့မွေးသူတွေကောင်းကျိုးပေးတယ်။တနင်္ဂနွေနေ့စနေနေ့မွေးသူတွေကြောင့်စိန်အောင်ရှိဖြစ်မယ်။တင့်ငါးကိုကနန်းနေ့ကြိုးပေးတယ်။ဟ
Wayang Limo Yang Nuni Yang Nugu, Tosa B. Lucia Kisamia, Sangyaka, Imanja Diu, Omiang Kante Pone Malim, Oyeji Kisa, Lungan Kisarima, Pobang Lari Chini Rigo, Atoncha Bido, Omianjin and Nitarago, Yasina. Tanilani Ingani, Botuni, Wedudi, Kaju Bilime, Taningani, Sinini, Wedumiaja, Saint Al Shepime. Awaya Biao Migo Yanugo Tommy Lucia Kesa Sayapa. Tinga Koganani, a Jubi Vale. Kaujin Kajamamia Yazi and Lunga, Nasatoyani, Nasangayani, Gansi Gansho Bui, Tulujaja Kaujin, a Dote Chimia, Santa Port. Aguda, Salanazi Amarado, Sane Darmiado, Hosan Yibibare, Sane name with Alon, Mingalaba Natan Nase, Tongune. Juna Nasset Niani, Tose Yeni, daughter Ma. Go by and tweak on a boa, Tote Muriko, Panina. Make on swing on Taku Yami. Supandung and Jobi Lane. A pian say Anungo Jobi, Boa Della Lunga Delango, Panina name. Pure three Sam women. Long Angu Dreamer, Delan Pobido, Boa Della Yet, Netheragule, Pumia, Sovereign and Chinese City. Yet I can go anybody. Nasani anima, Yaya Sibido Nitane, Dote Tekane Pore, Yawin, a Sesapi Lote Lote Jubid. Nasato Yanima, Kiike Sadi, Yuke Sadi Jubid, for what Telan Dungan Telan Pore. Kausi Gansho Bui Kaun. Nasan Li Yanima, Lana Bang with Jake Sadre, Pioso Songa, Sibi Jene. Ye by the Boa, Pian Lego, Panina Jimu Chung Nasangaya Nima, Boba de Quietico, Letri Tonchava, Tujade Kang Gangingo, Chodria Nime, Lumiwe Jubi Nasa Chaya Nima, Matima Beng Wime, A Keke Jaga, Topa be Dote Babido, Amyamus, Nitharago Yashima Nasa Konya Nima. Yam yame, take him yame, but don't start taking him with you, say I may. Shame your yago, Titwazi, and your pit that day. Male Lina Gwene, Chone, Twin Twala, you, Sam. Nasa Sieni, Yaya Simbi, be two deadwame. Jano, which will not be born to Lampoli, may. I'm your mood, Nitala, she. Nasa Goyanima, Shabai Gwene, Lewe, Pia, Jin, Keke, Jubi, Jin, I'm your mood, Yashi, Jin. KK Anu Chola do Tetwani, those are Yeni Maro, Wijika, those Sivakane, Bawan Nita, Dote Chingo Chome, Danielani, Taujani, Ingani, Widuri, Kanjo Bide, Sanini, Jadavini, Widu Mianja, Saint Nashime, Chalkun, Koganani, Jobide, a Piao Migo, Noni, and Noko, Tombi, and Lucia Kisanya, Sorene Made. Bayon Nizi when it is Pia Kadupi, Doya Sudama, Sudan Piva, they may, Jesu Tiba.